ခြေရောက်ဖြတ်ရတော့မယ်လို့သတင်းထွက်နေတယ်စွမ်းပရိသတ်များအလုံးမဲ့မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်မင်းသားစွမ်းကတော့လက်ရှိမှာအသက်34နှစ်ပြည့်သွားခဲ့ပြီဖြစ်ပါရယ်စွမ်းစာနီကသူ့ရဲ့မိမရတဲ့မွေးနေ့လေးကိုဘာတခုမှသူ့ချရတဲ့သူတွေနဲ့အတူတူဖြတ်သန်းခဲ့ကြတာဖြစ်ပါရယ်ဒါပေမဲ့လည်းစွမ်းရဲ့အောင်မြင်မှုတွေကကြာရှည်မခံနိုင်ခဲ့ပဲနဲ့အောင်မြင်မှုတွေရဲ့နောက်ကိုကတ်လိုက်လာတဲ့အပျော်ပါနဲ့မွေးရည်စေဝါတန်တွေကိုအလူလဲခံခဲ့ရပါရယ်မူရတာကံပွားနဲ့သူပိုင်ဆိုင်ထားတဲ့အရာတွေကိုဆုံရှုံသွားခဲ့တဲ့အပြင်အခက်ခဲပါများစွာနဲ့လည်းကြုံတွေ့ခဲ့ရတာဖြစ်ပါတယ်။စွမ်းစာနီကအင်တာဗျူးမှာသူ့ရဲ့ခြေထောက်ဟာဖြစ်ပြရဖို့အတွက် 80 ရာခိုင်နှုန်းလောက်တည်ဆောက်နေပြီလို့ပြောလာခဲ့တာဖြစ်ပါတယ်။စွမ်းစာနီကအရင်ကတည်းကပေါင်သေးကျော်ပိတ်တဲ့ရောဂါကိုအလူးလဲခံထားရတဲ့သူဖြစ်ပြီးတော့ပျောက်တိုင်းကိုယ်ရယ်ဆိုတဲ့ဆရာထုတ်ကန့်ကျော်စီမပါကုသခဲ့ပါတယ်။ဒါပေမဲ့လည်းသူ့ရဲ့ခြေထောက်ခြေနီကပျောက်တိုင်းကုပြီးတော့ထောင်ကျော်တောင်ကုသနိုင်တဲ့ထုတ်ကန့်ကျော်တောင်မှလက်မြောက်လိုက်ခဲ့ရပြီးတော့ခြေထောက်ခြေနီကလည်းလုံးဝမကောင်းခဲ့တာဖြစ်ပါတယ်။သူရဲ့ပေါင်ကအခုချိန်မှဆိုရင်လမ်းလျှောက်ဖို့တော့မှအနိုင်နိုင်ဖြစ်နေရပါတယ်ဆိုပြီးတော့ပရိသတ်တွေတနာသွားအောင်ဆန္ဒခဲ့တာဖြစ်ပါတယ်။ဒါကြောင့်အခုဆိုရင်တော့စွမ်းကသူ့ရဲ့စိတ်ဓာတ်ကပုံမကျနေခဲ့ပြီးဆေးရည်လည်းအလုံး60ထက်မနည်းတောက်နေခဲ့ရတာဖြစ်ပါတယ်။ဒီလိုမျိုးစိတ်အလုံးရည်တွေများစွာတောက်နေခဲ့ရတာကြောင့်တစ်ခါတလေမှလူတွေကိုယ်တော်မှမမှတ်မိတော့ဘူးဆိုပြီးတော့စွမ်းကပြောလာခဲ့ပါတယ်။သူ့အတွက်ယောဂပြခင်မှုကအထူးကဖြစ်လို့နေပြီးခြေအပြံကောင်းဖို့ကမျှော်လင့်ချက်လေးတွေနဲ့အရက်ဖြတ်ကဆေးပဲတောက်နေခဲ့တာဖြစ်ပါတယ်။အခုချိန်မှာတော့တွေးခဲ့တာကသူ့အတွက်အပေါင်းလက္ခဏာစောင့်နေခဲ့ပေမဲ့လည်းပြိသက်တီနဲ့ဝေးသွားအောင်ခြေရောက်ဖြတ်လိုက်ရမှာတော့သူ့အနေနဲ့ပူပန်နေခဲ့ရတာဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာလူတတော်များများကစွန့်ရဲ့ခြေရောက်ဖြတ်ရတော့မယ်ဆိုပြီးသတင်းတွေအတော်လေးထွက်နေခဲ့တာဖြစ်ပါတယ်။တကယ်တမ်းမှာတော့ဇမကာရောဘယ်နဲ့တိချအနားယူပြီးတော့ကုသမယ်ဆိုရင်သူ့ရဲ့ယောဂကပြောက်ကင်းကပြောက်ကင်းနိုင်မှာဖြစ်ပါတယ်။စွန့်စာနီကလည်းအဲ့လိုမျိုးမျှော်လင့်ချက်ရောက်ကြည့်လေးတခုနဲ့အနေထိုင်လေးစင်ကျင်ကစိတ်ကုသမှုတွေကိုခံယူနေခဲ့တာဖြစ်ပါတယ်။သူအရင်ကဆွဲလန်းစွာနဲ့နေမနာညမနာတောက်ခဲ့တဲ့အရက်ကိုလည်းဆွန့်လွတ်ခဲ့ပြီးတော့အရေးကြီးပွဲတွေရှိမှသာအရက်ကိုတငုံငုံလောက်ပဲတောက်ကြတာဖြစ်ပါတယ်။ဆေးလိတ်ကိုအလေး60လောက်တောက်ခဲ့တဲ့ဆေးလိတ်ကိုလည်းမီးဘလို့ညှိရတော့မလဲမသိတော့လောက်တဲ့အထိလိမ့်မသွားခဲ့ပြီးလည်းဖြစ်ပါတယ်။ပြိသက်ကြီးတို့အနေနဲ့ရောကျမ်းမာရေးအခြေအနေကြောင့်ခြေထောက်ဖြတ်ရတော့မယ့်အခြေအနေနဲ့ရင်ဆိုင်နေရတဲ့ဆွန့်နဲ့ပတ်သက်ပြီးတော့ထင်မြင်ချက်လေးတွေကိုကောင်းမွန်မှရှိပြီးသွားကြပါဦးနော်။နောက်ထပ်လည်းအနုပညာလောကရဲ့ကသတင်းကြောင်ရများစွာကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလည်းလက်သွားပေးလို့ရပါတယ်။အဆုံးထိအားပေးကြည့်ရှုကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။